2021စစ်အာဏာသိမ်းပြီးတဲ့နောက်မှာစစ်ကောင်စီဟာပြည်တွင်းရောပြည်ပမှာပါနိုင်ငံရေးစီးပွားရေးအကျပ်အတဲတွေဇက်တိုက်ကြုံတွေ့ခဲ့ရတယ်လို့ထပ်ပြီးကြုံတွေ့ရတာကတော့စစ်ရေးအကျပ်တဲပဲဖြစ်ပါတယ်ရန်ကုန်မန္တလေးလိုမြို့ကြီးတွေမှာအရင်မကြုံဘူးတဲ့မြို့ပြပျောက်ကြားတိုက်ခိုက်မှုတွေတွေ့ကြုံနေရတယ်လို့စစ်တပ်ရင်ဆိုင်ရတဲ့စစ်မျက်နှာကလည်းတပြည်လုံးအနှံ့ဖြစ်နေပါပြီအစောပိုင်းကာလတွေမှာစစ်ကောင်စီဘက်ကစီရေးအောင်မြင်မှုတချို့ရရှိခဲ့ပါသေးတယ်။ AR တိုင်းကော့မှုခရမ်းသုံးခွတို့ကပျောက်ကြားတပ်တွေဟာလက်နက်ခဲယမ်းနဲ့လေးကျင့်စုဖွဲ့မှုမပြည့်စုံခင်တိုက်ပွဲဝင်ရတယ်လို့အခြားအဖွဲ့တွေနဲ့လည်းမချိတ်ဆက်နိုင်ခဲ့လို့ဒီဒေသတွေကနေယာယီဆုတ်ခွာပေးလိုက်ရပါတယ်။ဒါအပြင်စစ်တပ်ရဲ့ပြင်းထန်တဲ့ဖိနှိပ်မှုနဲ့စစ်စင်ရေးတွေကြောင့်မြို့ကြီးတွေကပျောက်ကြားတိုက်ပွဲတွေလည်းတစထက်တစရော့ကျလာတာတွေ့ရပါတယ်။ကြံဒေသတွေမှာတော့လက်နက်ကိုင်ပုဂ္ဂမှုတွေတဖြည်းဖြည်းအားကောင်းလာပါတယ်။2023မှာကရင်ပြည်နယ်မဲဆက်မြို့ကိုစတင်ဆွန့်လွတ်လိုက်ရပြီးရှမ်းမြောက်နဲ့ရခိုင်မှာလည်း139ခွန်စစ်စင်ရေးကြောင့်စခန်းတွေမြို့တွေနယ်မြေတွေဇက်တိုက်ဆုံးရှုံးတာတွေ့ရပါတယ်။ဒီအချိန်မှာကြံတိုင်းရင်းသားတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုတွေအပြင်ຫນွေဦးအင်အားစုတွေအင်အားကောင်းလာသလိုတိုက်ပွဲအတွေ့အကြုံကောင်းတွေလည်းရလာခဲ့ကြပါတယ်လက်ရှိအချိန်မှာစစ်တပ်ရဲ့စစ်အင်ကာစင်တဲကတိုင်းရင်တပ်ဖွဲ့180လောက်ပျောက်ကွယ်သွားတဲ့အပြင်ဗိုလ်မှူးချုပ်အစ်အယောက်20လောက်အပါအဝင်အင်အားတောင်းနဲ့ချီပြီးတေကြီးဒဏ်ရာရဖမ်းမိလက်နက်ချခဲ့ကြသလိုစစ်တိုင်းဌာနချုပ်2ခုဆုံးရှုံးခဲ့ရလို့စစ်ရေးတာမကစိတ်တက်ရေးရာအရာပါအထိနာနေကြပါတယ်တော်လိုင်းတပ်ဖွဲ့တွေဟာမြို့တွေကိုသာမကဆက်သွယ်ရေးလမ်းကြောင်းတွေကိုပါထိန်းချုပ်ထားလို့စစ်ကောင်စီအနေနဲ့မြန်မာပြည်အနှံ့ကသူတို့တပ်တွေစီကိုစစ်အင်အားနဲ့လက်နက်ခဲယမ်းရိတ်ခါထောက်ပံ့တာအတွက်ကုန်းလန်းရေလန်းမသုံးနိုင်တော့ပဲလေကြောင်းကနေသာပို့ဆောင်နိုင်ပါတော့တယ်2025နှစ်ကုန်မှာမဖြစ်မနေလုပ်မယ်ဆိုတဲ့ရွေးကောက်ပွဲကိုတော့တနိုင်ငံလုံးမြို့နယ်ပေါင်း330ရှိတဲ့အနက်110မှာပဲအရင်လုပ်မယ်ဆိုတာကြောင့်နိုင်ငံရဲ့3ပုံ1ပုံတောင်မထိန်ချုပ်နိုင်တာကိုစစ်ကောင်စီဝန်ခံနေရပါပြီ။နေဆက်ကုံသွယ်ရေးအများစုကိုလည်းလက်လွတ်ဆုံးရှုံးထားရပါတယ်။ဒါအပြင်စစ်တပ်ဟာမြေပြင်မှာတိုက်ခိုက်တပ်ချင်းရှင်ပြိုင်နိုင်စွမ်းမရှိတာကြောင့်လေကြောင်းပစ်ကူအများအပြားအသုံးပြုနေရပါတယ်။နေမြေတွေကိုသိမ့်ပိုက်ထိန်းချုပ်နိုင်ဖို့ဆိုရင်မြေပြင်တပ်တွေကသာအဓိကဖြစ်ပါတယ်။လေကြောင်းဆိုတာစစ်ပွဲအနိုင်ရှုံးကိုမဆုံးဖြတ်ပေးနိုင်ပဲအရသာသေဆုံးမှုသာမြင့်တက်နိုင်စေလို့လူထုနဲ့နိုင်ငံတကာရဲ့စန့်ကျင်မှုကိုပဲပို့ပြီးခံရမှာပါစစ်အင်အားဆုံးရှုံးမှုကြောင့်စစ်သားတွေအဓမ္မစုဆောင်းရာမှာလဲကြားလေးပို့ပြီးစုဆောင်းရာခက်လေဖြစ်လာမဲ့အပြင်တပ်သားတွေဖြည့်တင်းခြင်းဟာအရေးအတွက်ပြဿနာကိုပဲဖြေရှင်းနိုင်ပြီးအဲ့ဒီခက်ရပြဿနာကိုမဖြေရှင်းနိုင်ပါဘူးခုချိန်မှာတပ်ပြေးပြဿနာကိုပါထပ်ပြီးရင်ဆိုင်နေရလို့စစ်ကောင်စီတပ်ဖွဲ့အတွင်းမတည်ငြိမ်မှုကိုပါကြုံတွေ့နေရပါပြီစစ်တပ်ဟာ၄နှစ်တာစစ်ပွဲအတွင်းလက်နက်ခဲယမ်းအများကြီးသုံးခဲ့ရပြီးလက်နက်ခဲယမ်းအများအပြားဆုံးရှုံးခဲ့ရသလိုအခုလဲတပ်သားတစ်တွေအတွက်လက်နက်ခဲယမ်းတွေတပ်ဆင်ရပြန်ပါတယ်စစ်ရေးတိုက်ခိုက်မှုတွေငလျင်ဘေးတွေကြောင့်လက်နက်ခဲယမ်းထုတ်လုပ်တဲ့ကာကွယ်ရေးပစ္စည်းစက်ရုံကပ္ပစတွေထိခိုက်ခဲ့တဲ့အပြင်ကပ္ပစစက်ရုံတဝက်ကျော်ဟာလဲစစ်ရေးအရချင်းချောက်ခံနေရပါပြီတပြည်လုံးစစ်ရေးအရစစ်မျက်နှာအားလုံးမှာစစ်တပ်ဟာတိုင်းတပ်အပြင်လက်ကျန်တပ်မှနဲ့စစ်စင်ရေးကုကဲမှုဌာနချုပ်ကတပ်အချို့ပြန်လည်ဖြည့်တင်းထားပေမဲ့မင်းဘူးပဒန်းနိုင်ရန်ခန့်စစ်မှာပဲတပ်မ69တခုလုံးကိုစုစည်းနိုင်တာတွေ့ရပါတယ်ကြံဒေသတွေမှာတော့စုပေါင်းဆက်ပေါင်းအင်အားထုံးထုတ်သုံးနေရလို့တိုက်ခတ်ရေးမပြောနဲ့ဖွဲ့စည်းပုံအရပါအားမရှိပါဘူးထိုးစစ်ကြီးမပြောနဲ့မြို့တွင်းနဲ့ခန့်စစ်စခန်းကြီးလုံခြုံရေးကိုအဓိကထားနေရပြီးဆက်သွယ်ရေးလမ်းကြောင်းလုံခြုံရေးတောင်မယူနိုင်တော့ပါဘူးဒါကြောင့်တော်လိုင်းတပ်ဖွဲ့တွေရဲ့တပြည်လုံးအနှံ့မြို့သိမ်းစခန်းသိမ်းတိုက်ပွဲတွေထပ်မံကြုံရပြီးစစ်ကောင်စီအနေနဲ့နယ်မြေတွေထပ်မံဆွတ်လွတ်ရမှာတေချာတော့ရှိပါတယ်နိုင်ငံရဲ့စီးပွားရေးမှာပြည်ပရင်းနှီးမြှုပ်နှံမှုအကြီးစားတွေဝင်လာတာမရှိသလိုအဟောင်းတွေလည်းထွက်ခွာနေသေးပါပြည်တွင်းလုပ်ငန်းရှင်တွေပညာရှင်တွေတိုင်းပြည်ဓနဥစ္စာတွေလည်းပြည်ပကိုထွက်ခွာနေပါတယ်စစ်ကောင်စီနဲ့ပူးပေါင်းခဲ့တဲ့ခရိုနီတွေတောင်ရလာတဲ့အကျိုးအမြတ်တွေကိုပြည်ပပို့ထားပါတယ်။တပ်သားတွေစုဆောင်းတာကြောင့်လူငယ်အများအပြား
ပြည်ပကိုပုံစံအမျိုးမျိုးနဲ့ထွက်ပြေးနေလို့ပြည်တွင်းလုပ်ငန်းခွင်အတွက်လုပ်သားရှားပါးလာပါတယ်။ဘတ်ဂျက်ရသုံးငွေစည်းရင်းကိုမထုတ်ပြန်တာကိုကြည့်ရင်စစ်အသုံးစရိတ်အတွက်အစမတန်သုံးစွဲနေရတယ်ဆိုတာသိသာပါတယ်။မတ်လ28ကဖြစ်ပွားခဲ့တဲ့စကိုင်းငလျင်ကြီးကြောင့်နေပြည်တော်စစ်ရုံးချုပ်အစိုးရအုပ်ချုပ်ရေးဌာနတွေဝန်ထမ်းအိမ်ယာတွေဆက်သွယ်ရေးဖိုင်ဘာလမ်းကြောင်းတွေနဲ့နေပြည်တော်မြေအောက်လှိုင်ကူတို့ပြိုကျပျက်စီးခဲ့ပါတယ်။နေပြည်တော်သာမကစကိုင်းမန္တလေးတဒအူးကြောက်ဆယ်မိထီလာပြင်မနာတောင်ငူကစစ်ဖက်အရက်ဖက်အုပ်ချုပ်ရေးအဆောက်အအုံများစွာပြိုကျပျက်စီးပြီးလူအသေးအပြောက်များခဲ့တာတွေကိုစစ်ကောင်စီကဖုံးကွယ်ထားပေမဲ့သတင်းတွေတစထက်တစပေါ်ထွက်လာပါပြီ။နိုင်ငံတကာအကူအညီအများစုကိုရက်သားတွေမပေးဘဲစစ်တပ်နဲ့သူ့အုပ်ချုပ်ရေးပိုင်းအတွက်သုံးစွဲနေပေမဲ့ဒါဟာရေရှည်ဖြည့်ရှင်းလို့မရသလိုတစ်ခုလုံးကိုလည်းမဖြည့်ရှင်းနိုင်ပါဘူး။ဒီလိုအခြေအနေတွေအောက်မှာစကိုင်းငလျင်ကြီးကအကြက်တဲပေါင်းစုံတွေ့နေတဲ့စစ်ကောင်စီရဲ့အရှိုက်ကိုထိုးနှက်လိုက်တယ်လို့ဆိုရမှာပါ။တရုတ်ဖိအားကြောင့်လာရှိုးကိုပြန်လည်ထိန်းချုပ်နိုင်တာနေဆက်ကုံသွယ်ရေးကနေအကျိုးအမြတ်တစုံတရာရနိုင်တာမြန်မာကျပ်ငွေဖောင်းပွားမှုကိုတရုတ်အကူအညီနဲ့ထိန်းနိုင်တာရုရှားကယင်းနှိမ့်နှံမှုတွေလုပ်မဲ့ဆိုတာတွေဟာအကြက်အတဲများစွာတဲကစစ်ကောင်စီအတွက်အားတက်စရာဆိုပေမဲ့လည်းတကယ်တမ်းကကောက်ရိုးတမြင်သာသာပဲဖြစ်ပါတယ်စစ်ကောင်စီကတိုင်းပြည်တည်ငြိမ်အောင်မထိန်းချုပ်နိုင်ရင်တရုတ်ရုရှားအပါအဝင်ဘယ်သူကမှမြန်မာပြည်မှာအကြီးစားယင်းနှိမ့်နှံမဲ့အခြေအနေမရှိပါဘူးစစ်ကောင်စီရဲ့ရွေးကောက်ပွဲဆိုတာကလည်းပြည်တွင်းပြည်ပနိုင်ငံရေးအင်အားစုတွေထောက်ခံတာမရှိလို့သူ့အတွက်နိုင်ငံရေးထွက်ပေါက်ဖြစ်မလာနိုင်ပါဘူးအာဆီယံရဲ့စစ်ဆက်ညှိနှိုင်းဆွေးနွေးမှုနဲ့စစ်တပ်ကိုနိုင်ငံရေးထွက်ပေါက်ပေးဖို့ကြိုးစားပေမဲ့လည်းစစ်ကောင်စီကသူအာဏာဆွန့်လွှတ်ရမယ့်ထွက်ပေါက်မျိုးကိုမလိုလားပါဘူးစစ်ကောင်စီဟာများပြားလာတဲ့အကြက်တဲတွေကြားထဲမှာသူ့ရဲ့မိုက်မဲမှုတွေကြောင့်ပိတ်မိနေပြီးရုံးလေနစ်လေဖြစ်ကအကြက်တဲပေါ်အကြက်တဲဆင့်လို့ဘယ်သမားတော်မှကဲတင်လို့မရတဲ့ယောဂါကျွမ်းနေသူတအုပ်ဖြစ်နေပါပြီ။